Grand Royal Special Reserve Whisky နေနဲ့ဒီထက်ပိုမိုကောင်းမွန်နိုင်သလားမြန်မာပြည်မှာပထမဆုံးရတာနှမျိုးနဲ့ Whisky အစ်စ်ထွက်ပေါ်လာပါပြီအရတာနှစ်ဆတိုးထားပြီးဖန်တီးမှု20နဲ့တာယာမှု20ဒိုးစီဖို့ Grand Royal Special Reserve ကနေအသိမိတ်ဆက်လိုက်တဲ့ Double Cask Collection Sherry Cask နှမျိုးနဲ့တာယာမှု20ဒိုးစီမှာပါတာယာမှု20အတွက်အရေးထွက်ကန့်သတ်ထားလို့အမြန်ဆုံးဝယ်ယူလိုက်ပါ